Aro Abraham ga ba lou le so Melchi Zedek ko se bo de pho pe de. Kaungji Mingala ne se bo de pho ha a myae ran ma connection shi ye. Chait sat mu shi ye. Da jaung mulo Malachi chan ne ma pyo de. Tin nu ha se bo de pho wa ye ain no yu la me so yin kaungkin ye brin da ga ri ko phwet mi kaungji Mingala a kong sin to la mi ma to la mi song san ja ba. Amen. Kaungji Mingala ne se bo de pho ha chait sat ni de. ဒါကြောင့်ကျွန်တော်တို့သိဖို့လိုတယ်လူကြောတွေကဖခင်ကောင်းကြီးပေးတာတော့ခံစားခြင်းနဲ့ဒါပေမဲ့စေဖို့တဖို့မပေးခြင်းအာဗြံကအဲ့ဒီကောင်းကြီးပေးစကားလေးကြားဒီနေရာမှာနော်တကယ်အဒစ်ပလီကျွန်တော်တို့ထပ်ပြီးတော့လိမ့်လာမယ်ဆိုရင်တော့ဖခင်ကအာဗြံကိုဘာပြောတာလဲဆိုတော့အာဗြံနဲ့သင်ကညီကြီးတစ်ခုလုံးဟာသင်ရဲ့အမွေဖြစ်လာမယ်လို့အာဗြံကိုပြောတာဖြစ်တယ်တကယ်လေးဖြစ်လာခဲ့ သူအပြင်သူ့ရဲ့မျိုးနွယ်ရဲ့စင်တလာတနေ့မှာယေရှုခရစ်တော်အပြင်ညီကြီးတစ်ခုလုံးဟာဖခင်တခင်ရဲ့လူတွေဖြစ်လာတယ်။အာတနေ့အပြင်ပြောမယ်ဆိုအာဗြံရဲ့အမွေတွေဖြစ်လာ။ညီကြီးတစ်ခုလုံးဟာသင်ရဲ့ပိုင်မဲ့အရာဆိုသင်သိမယ်ဆိုရင်ဆေးဘုရားဖို့ဆိုသင်တော့ဘာမှမဟုတ်တော့။ငါကောင်းကြီးအများကြီးရအောင်မှာအဲ့ဒီအတွက်ဒီဟာပေးရတာဘာမှမဟုတ်။ကျမတို့ဒီသိဖို့လိုတယ်။ခုပိုင်ဆိုင